မြန်မာနိုင်ငံရဲ့ရှုပ်ထွေးနေတဲ့အခြေအနေတွေကြားမှာအထည်ချုပ်လုပ်ငန်းတွေဆက်လုနိုင်ဖို့ကူညီပေးသွားမယ်လို့ဥရောပကုန်တယ်လုပ်ငန်းအသင်းယူရိုချမ်းမြန်မာကပြောဆိုလိုက်ပါတယ်ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်ဆက်နော်သိပြီနောက်ပိုင်းမှာစက်ရုံလှူသားအများပြအလုပ်လက်မဲ့ပြဿနာနဲ့ရင်ဆိုင်နေရပါတယ်ဒီချိန်မှာဥရောပထယ်ချုပ်ကုမ္ပဏီတွေမြန်မာနိုင်ငံကထွက်ခွာသွားရင်လုပ်သားထောင်ပေါင်းများစွာနင်းနာရမှာလေဖြစ်ပါတယ် မြန်မာအထည်ချုပ်လုပ်ငန်းခန္ဓာကတိတ်နေချီတဲ့အလောက်ကအခွင့်လန်းတွေကိုကာဝယ်ပေးဖို့ဥရောပအထည်ချုပ်လုပ်ငန်းတွေဆက်လုပ်နိုင်မှုအကူအညီပေးတော့မယ်လို့ဥရောပကုန်တယ်လုပ်ငန်းအသင်း EU Chain မြန်မာကမေလ20ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။အကူအညီတွေပေးနိုင်မှုအတွက်မြန်မာပြည်သူတွေရဲ့အခွင့်အရေးကိုလေးစားတဲ့တက်ဆိုင်သူတွေနဲ့ညီနိုင်းဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။သူတို့လုပ်ငန်းတွေတည်ပြီးတော့လှုပ်ကြမယ်ဆိုလို့ရှိရင်တော့ပထမရီတို့တော့တည်ရင်ကောင်းပါလိမ့်မယ်။ လည်းလို့ဆိုရင်ဒီလူသမားတွေကဟိုအကုန်လုံးမိုင်းကန်နေဖြစ်ကုန်ပါလေကြမ်းတမ်းကြီးရှိတဲ့အခက်ခဲတွေကတော့ဒီလူသမားအခွင့်အရေးနဲ့တတ်တက်ပြီးတော့သိကြအောင်လူ့ဘူကိုကျွန်တော်တိုက်တွန်းနေတာပေါ့။အောက်ချီမှာကဒီနှိုင်းရင်းရင်းနေရတာလေးကပြတ်သွားပြီ။လူသမားတွေကိုအကာအဝယ်ပေးမဲ့အဖွဲ့အစည်းတွေအရလည်းမရှိဘယ်လုံးကြီးမှာဖြစ်သွားပြီ။ဆိုတော့အဲ့ဒီအခြေအနေကိုလုပ်ငန်းရှင်တွေကအတီးနေဒီလူသမားအခွင့်အရေးတွေကိုအာမလိုက်နိုင်ဘူးဆိုတော့မလေးစားဘူးပေါ့ဗျာ။မလေးစားဘူးဆိုတော့အိစာမျိုးတွေထီကျင်းမှာပို့ပို့ပြီးတိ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 ပို့ပို့ဖြစ်ဖြစ်ထလာတယ် အဲတော့အိမ်ကနေကြတော့တိုးတက်လာတဲ့အပြောင်းလဲပတ်ဝန်းပို့အတွက်ကိုလုပ်တော့မယ်ဆိုလို့ရှိတယ်အဲ့ဒီကိစ္စတွေကပြေကြအောင်ထက်တွင်စင်သားဖို့ကိုကျွန်တော်အေးနဲ့တိုက်တွန်းချင်တယ်သူတွေဆရာနာသိမှုနောက်ဆက်တွဲအချိန်တွေကြတော့မြမစီပေါ်ရေးဂျာဆင်းတောင်းနိုင်တယ်လို့ခမှန်းတာရှင်နေပြီးကိုဗစ် -19 ကာယောဂါကလည်းအလုတ်ကန်ခွင့်လဲရဖို့အကန့်အသတ်ဖြစ်စီပါဗါးဥရောပတမကကတော့မြမအထည်ချုပ်လှုပ်သားတွေကိုမြန်ကူအစီအစဉ်နဲ့ ထောက်ပံ့တာတွေဆောင်ရွက်ပေးခဲ့ပါတယ်ပြည်တွင်းမှာအလုပ်ကန်ခွင်လန်းမရှိတော့ရင်လှုပ်သားတွေဟာရွှေပြောင်းတ óa လာပြီးအလုပ်ကန်ရှာဖွေကြမှာဖြစ်တဲ့အတွက်လူကုန်ကူးခံရတဲ့ပြဿနာတွေလည်းဖြစ်လာနိုင်တယ်လို့လဲခတ်မန်းထားကြပါဗါတယ်ဂျာမနီနိုင်ငံကတော့မြို့မအကြက်တဲ့ကာလအတွင်းမှာအထယ်ကျုပ်လုပ်ငန်းကအမျိုးသမီးငယ်တသိန်းဆက်လက်ရက်တိနိုင်မှုပံပိုးသွားမယ်လို့အတိပေးထုတ်ပြန်ထားပါတယ် စိွ um ားဝိုင်းလုပ်တယ်လို့ဆိုပေမဲ့ဒီအချိန်မှာကျတော့ငင်းတဲ့ပုံစံမျိုးအဲ့လိုကမားတွေကခံစားနေရတယ်။ကြောက်ရွဆိုရုံမျိုးနဲ့အလုပ်လုပ်နေကြရတယ်။ဒီမားအဆောင်တွေမှာအဆောင်တွေမှာသူတို့ကဖြစ်ကြတာ။အဲအဲဇေးကိစ္စလိုဟာမျိုးလေ။ဟိုသူတို့ပြစ်မှတ်ကိုဖမ်းဆီးရပေးကြပါမယ်။အဲ့လိုကမားတွေကအဲတန်နေရတဲ့ကိစ္စမျိုးတွေနဲ့ဖမ်းပြီးနှိပ်စက်တဲ့ဆိုတဲ့အ usa မျိုးတွေရတော့ရှိနေရပေါ့။ဒီကိစ္စတွေကထည့်သွင်းစဉ်းစားဖို့ကထပ်ပြီးတိုက်တွန်းချင်တယ်။ကုလသမဂအချက်လက်ရှာဖွေမစ်ရှင်ရဲ့လေ့လာချက်တွေအရအထက်ဆုံးလုပ်ငန်းဟာစစ်ဆိုးရကိုတိုက်ရဲအကျိုးဖြစ်စေမှု အနေချင်းပဲရှိတယ်လို့ဆိုပါရဲ။ဒါကြောင့်ဥရောပနိုင်ငံတွေရဲ့အထည်ချုပ်လုပ်ငန်းပေါ်ထောက်ပံ့မှုဟာလုံသားတွေအပေါ်မှာပဲအဓိကအကျိုးရှိစေမှာဖြစ်ပြီးစက်ကောင်စီပေါ်မှာတော့အကျိုးတရောက်မှုရှိနိုင်မှုလို့ခန့်မှန်းထားကြပါဗျာ။ကျွန်တော်ညီငယ်ပါခင်ဗျာ။